ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိတ်တာဓမ္မယုံကြီးပေါ်တွင်25ရက်8လ61ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောနိဗ္ဗာန်လူချင်းဖြင့်အလုံးနှလုံးပဲလုံးကြပါတရားတော်နိဗ္ဗာန်ကိုဒုက္ခခစိန်ငြိမ်းတဲ့နိဗ္ဗာန်ကြီးရောက်ချင်ပါလေ။ယခုကောင်၌ဒုက္ခခစိန်ငြိမ်းတဲ့နိဗ္ဗာန်ကြီးရောက်ချင်ပါလေဆိုလို့ရှိရင်ဖြင့်ညံ့ညာလို့မလုပ်ရပါဘူးတဲ့ဘုရားကနှလုံးပဲလုပ်ပါသွား။ဂရဏရယခုကောင်နိဗ္ဗာန်ရကြင်လို့ရှိရင်ဖြင့်တဲ့ညံ့ညာအလုပ်မရှိပါဘူးနှလုံးလုပ်ပါလို့ပြောတယ်ဒါဖြင့်ဃာရမတို့နိဗ္ဗာန်ရောက်ဖို့ရဟာတဲ့ညာညာလုံးမလို့ရပါဘူးနှစ်ခုတည်းအကြောင်းနှစ်ခုအလုံးလုံးလိုက်လို့ရှိရင်ပြီးပါလေလို့ဘုရားသခင်ကိုရမေကြီးဟာအင်္ဂုတ္တပါဠိတော်မှာလည်းတခါဟောတယ်မေဇိမာနိကေဖြစ်တဲ့ပါဏာသပါဠိတော်မှာလည်းတခါဟောတယ်ပြီးတော့ငါရှင်မကေကြီးကတခါပေတ္တောပရိသမှာလည်းတခါဟောတယ်။အော်ဒါဖြင့်သုံးချက်ညီပြီးဒီကာလကိုရမကြီးကိုရိုင်းနှခါတပိသားကတခါဆိုတော့သုံးခါ။ဟာယခုကနိဗ္ဗာန်တောကပါရမီညာနဲ့နိဗ္ဗာန်လိုရင်ပါလေဆိုအကြောင်းနှစ်ခုအလုံးလို့ရင်ပြီးတာပါပဲကွာ။ဆိုတော့ဒကာရမတွေအားရှိအောင်ပြောတယ်လို့ဒီလိုမယူနဲ့မှန်ပါဗျာဒီလိုမယူပါနဲ့လေအရှိအောင်ပြောတာမဟုတ်ပါဘူးလို့မှတ်ကြပါနော်မှန်ပါဗျာဘုရားသခင်ကိုရမေကြီးအမြင်ကျေကျေနဲ့ပြောတဲ့သူပါရမီနဲ့ရတဲ့သဗ္ဗိတဉာဏ်ကြီးနဲ့ပြောဆိုတဲ့သဘောပဲကိုရမေကြီးသဘောမဟုတ်ဘူးကိုရမေကြီးသဗ္ဗိတဉာဏ်ကြီးသဘောပဲဆိုတာသေသေးချာချာမှတ်ပါမှန်ပါဗျာဒါဖြင့်ဃာရမတို့ယခုဘဝနိဗ္ဗာန်ရခြင်းအကြောင်းကံမျိုးအထုပ်ပါနှမျိုးတည်းပါပဲဆိုတော့ဒကာကျွယ်နေတာပဲနေလို့မဲ့တဲ့ဘယ်နဲ့ရောက်ဒီဒကာဓမ္မတွေဘုရားရှင်တွေဇန္တာဘေးရတွေများနေကြပါလိမ့်မလဲနိဗ္ဗာန်ရခြင်းတဲ့ဥစ္စာပဲဒုက္ခကသိငိမ့်နဲ့နိဗ္ဗာန်ကြီးရခြင်းကြပါရဲ့သားနဲ့ဇန္တာဘေးရများပြီဟိုပါလေသူတွေရရရင်များများစားစားကြံခံပေးတဲ့ကလာလောက်ကင်နေကြတာဘာပါလိမ့်မလဲလို့မေးတဲ့ခါကျတော့ဟိုးပါဠိ7ပါးအပြားဆုံးစေလေးသိချင်းကဘာသိသိအတုခိုးလို့ခိုးကိုယ်နေရာလည်းမဟုတ်ဘူးနှစ်သိချင်းနဲ့ကဘာသိချင်းမှလက်ဝဲရန်လက်ရရန်တွေအလုပ်ကိုပြောတယ်ကြမ်းနဲ့အတုခိုးပြီးတဲ့ကလာလောက်တာကဓမျိုးပြီးတော့ကိုရရဇာကဓမျိုးအဲဒီလိုကြားပြီးကာလနေတဲ့အတွက်ကြာနေကြတယ်ပြီးတော့လည်းဒီဘုသူတ္တတွေကလည်းတခါကြာဝနာပါတွေကလည်းဒကာဓမ္မတို့တချို့ဟာမှမမှန်ပဲနဲ့နှိမ့်ဆက်နေတာလည်းရှိသေးတယ်အဲဒါတွေကြောင့်လည်းဒကာသိတို့ဒကာကျွယ်တို့ကြီးကြာပြီးနေတာရှိဟုတ်ပါဗျာဘုရားဖြင့်ဆရာဘုန်းကြီးကဘုရားသခင်ကိုရမကြီးပါဠိတော်တွေကိုသေသေးချာချာကိုကတ်ထားပြီးကိုရမကြီးကိုရတော်ရင်ဟောတာတွေကိုဒကာရမတွေကိုအတိအကျပြောဆိုနေတော့အာယခုဘဝသာကဘာဝဉာဏ်နဲ့နိဗ္ဗာန်ခုခြင်းနှစ်ကြောင်းရှိပါလေကွာလို့ဆိုတာသေချာမှတ်ပါဘုရားယခုဘဝနိဗ္ဗာန်သွားခြင်းဘယ်နှကြောင်းမှာလဲဒါဖြင့်လေဗျာဒါကံတိရဲ့ကနိဂမံပညာဝရိယပြန်စမာဒါနပါမီရောပါမီတို့ဦးအဲ့ဒါမင်းတို့တို့ဟောတာမဟုတ်ပါဘူးကောဖရာဖြစ်ခြင်းတဲ့လူတို့ဟောတာပါမှန်ပါဗျာရှင်းမလားရှင်းပါဘူးဘုရုတော့ပါဖရာဖြစ်ခြင်းတဲ့လူတို့ပါအဲသူတို့တို့သူတို့လောက်ရမယ်လို့ကိုသူတို့လောက်တာသူတို့လောက်ရမယ်လို့ကျွတ်တို့လောက်ဖို့ပေါ့မှန်ပါဗျာဒါဖြင့်ကျွတ်တို့လောက်ရမယ်လို့နှစ်ကြောင်းပဲရှိတယ်လို့ဆိုပြန်တော့ဒဂရမရေဒီနှကြောင်းကိုသိထားနှင်ဖို့ရည်ကြည့်မှန်ပါဗျာန
နမောလို့ရှင်တို့ဟာပါရမီကမပြည့်သေးဘူးဒါကြောင့်တရားစားပဲကြိုးစားမယ်ပုံကကြွယ်အားငယ်တဲ့သဘောနောက်ဆုံးတဲ့သဘောမပြည့်စုံသေးတဲ့သဘောပြည့်စုံအောင်တော့ကိုယ်ကသိမထားတော့အားငယ်ရတဲ့ပဲဒီဘဝဒီမျှပဲဆိုပြီးဒီကာလသုတေသိကြလျရတဲ့ပုဂ္ဂိုလ်တွေလည်းဒါကသိမနေတာဘူး။မနေပါဘူး။ဒီလိုခိုင်ခိုင်မာမာနဲ့ဒကာဓမ္မတွေလူရင်းကိုမတွေ့ရသေးဘူး။ဆုံးမဖြင့်အတုမခိုးကောင်းတာတွေခိုးပြီးတဲ့ကာလကိုရည်ရွယ်ချက်ကတစ်မျိုးအတုခိုးထားတာကတစ်မျိုး။မနေပါဘူး။ကိုယ့်ရည်ရွယ်ချက်ကဘာနဲ့ကိုယ်ရနိဗ္ဗာန်ရောက်ပြီးတာပဲဆိုတာကိုယ့်ရည်ရွယ်ချက်။မနေပါဘူး။ဒုက္ခဒါနသတိလားလေသမထဥပဒနာဆုံးနေနဲ့ဒကာဓမ္မတွေကတခါလေနှုတ်တက်ပြီးနေပြန်တော့ဟာရေချက်ကဒါမပါပါဘူးဒါကြတဲ့ဘုရားသုခံတာဥကသုခံနေလေဝဲရလဲရရဆိုတော့သုခံနေအလုပ်တွေပါလားတဲ့ကိုကငွေပန်းတတ်တော့ဥမာရင်သိက်ခက်တယ်ဟုတ်ပါဘူးသိက်ခက်ပါလေနော်ဟုတ်ပါဘူးဒါရင်ဒါဖြင့်ဘုရားသခင်ကိုရမကြီးသူကိုယ်တိုင်ဟောတာပြောကြပါစုဟုတ်ပါဘူးသူကိုယ်တိုင်မလို့ပြောရပါလိမ့်မလဲလို့မေးတဲ့အခါကျတော့မှဟေးကွာတဲ့။တမာဒိမိစ္ဆာဒိဋ္ဌိကတမာဒိဋ္ဌိဖြစ်ခြင်းမိစ္ဆာဒိဋ္ဌိကတမာဒိဋ္ဌိဖြစ်ခြင်းနှစ်ကြောင်းပဲရှိတယ်။တပည့်ကြမိစ္ဆာဒိဋ္ဌိကတမာဒိဋ္ဌိဖြစ်ခြင်းနှစ်ကြောင်းပဲရှိတယ်။နှစ်ကြောင်းပဲရှိတယ်တရားမများပါဘူးကွာ။ဒါကိုယ်တိုင်ဟောခဲ့အင်းတို့ကလည်းဟောတယ်နော်။သမထိဋ္ဌိဖြင့်သောတာပတိရောတာပဲ။အဲဒီလိုသိပြီးကာလထားတာကြောင့်နောက်ရှင်ရှင်မကေစီကဒုဝေဟေတုဒုဝေဖြစ်เสียသာကကသမထိဋ္ဌိဟာဥပ္ပါဒါယ။ဟောသာကပါရိညာတော့လည်းနှစ်ကြောင်းပါပဲကွာဆိုတော့ဓာကြည့်ပြောတာပဲ။ဒါရင်ဒါဖြင့်ဒကာဓမ္မတို့ယနေ့နိဗ္ဗာန်ရရင်ယနေ့ယူမယ်ပေါ့ဗျာ။နောက်ဖြင့်ရရင်ဒီဘဝရရင်အဲ့ဒါဖြင့်နှစ်ကြောင်းအရေးကြီးတယ်။ဂိုင်းသေးသေးချာချာလက်တရားဓမ္မတွေကမှတ်လဲမှတ်ပါဒီနှစ်ကြောင်းကိုလည်းပြည့်စုံအောင်လုပ်ပါဆိုတာတိုက်တွန်းရ။သင်္ဏဘကဘာတော်ကိုလေ့ကျင့်ခြင်းဒဂရမတို့သစ္စာနဲ့ပတ်သက်တဲ့တရားနာရမယ်။မှန်ပါဗျာ။တဏ္ဍဘက်ကတရားနာမှာပါဗျာ။နေကြပြီလားတဏ္ဍမတာကွာတဲ့ဒီဘဝနိဗ္ဗာန်ရကျင်တဲ့ပုဂ္ဂိုလ်တဏ္ဍဘအလုပ်ပါပဲတဲ့။မှန်ပါဗျာ။ဒါပြန်ဒဂရမတို့နှစ်ဏ္ဍဘပြောတော့မယ်။မှန်ပါဗျာ။နှစ်ဏ္ဍဘကကိုယ်တိုင်းနှလုံးသွင်းလိုက်တဲ့အခါဒါသစ္စာပဲလို့နှလုံးသွင်းတဲ့သွားလို့ရှိနေ။သောတာပန်တည်တာပဲ။မှန်ပါဗျာ။အော်ဒကာဓမ္မတို့ဘယ်နှကြောင်းပါလဲ။မှန်ပါဗျာ။သင်္ဏဘကသစ္စာနဲ့တရားနာဖို့လေ။မှန်ပါဗျာ။သစ္စာနဲ့ပတ်သက်တဲ့တရားကိုမှန်ပါဗျာ။သင်္ဏဘကကိုယ်ရဲ့နှလုံးသွင်းရတဲ့အခါဒီသစ္စာတွေ့ဖို့မှန်ပါဗျာ။ဘယ်နှချက်ပါ။မှန်ပါဗျာ။အော်ဒါဖြင့်ခွင်းတို့ဒကာဓမ္မတွေအဝိဇ္ဇရဲ့သင်္ကေတကလာနေလိုက်တာကိုရမေကြီးတိတိချာချာဟောတာမတွေ့ရသေးတော့ညသောတဲ့လမ်းရောင်လိုက်သူများစုကြီးဘန္နကိုရောင်လိုက်သုလဘန္နကိုရောင်လိုက်တခါသေးရောင်လိုက်နေတာနဲ့ကြာနေပုဂ္ဂိုလ်တိုင်းတရားဓမ္မတွေကိုသွားလို့ရလမ်းကယနေ့နိဗ္ဗာန်ရရင်ယနေ့ယူမယ်နိဗ္ဗာန်ရရင်နိဗ္ဗာန်ယူမယ်ဒီဘဝရရင်ဒီဘဝယူမယ်ဆိုတဲ့ပုဂ္ဂိုလ်များအတွက်မှာဖြင့်တဲ့နှစ်ကြောင်းပါပဲလို့ဘုရားကဟောလိုက်ပါဘုရားသဘောပါကြပါဘုရားသစ္စာတရားနာဟုဘုရားရှင်းမလားရှင်းပါပါတဲ့နံပါတ်ကပါပါလေသစ္စာတရားနာဟုဘုရားသေသေချာချာမှတ်ပါသစ္စာတရားနာဟုနှစ်နံပါတ်ကကိုယ်တိုင်းနှလုံးသွင်းလိုက်တယ်ကနားတဲ့အတိုင်းနှလုံးသွင်းလိုက်တဲ့အခါကိုယ်ခန္ဓာထဲမှာဒုက္ခသစ္စာရှိလို့ဒုက္ခသစ္စာတွေးမှုဒါဖြင့်သစ္စာနာလို့သစ္စာတွေ့ရင်ပြီးတာပဲမှန်ပါဗျာမှန်ပြီကြပါပါဗျာဒါလည်းတို့များသစ္စာနာလို့သစ္စာတွေ့ရင်ပြီးပါဗျာနာတဲ့အခါလည်းဘယ်တရားကိုနာရမလဲသစ္စာနာပါဗျာဒီဘဝနိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်တွေ့ပေါ့ဗျာမှန်ပါဗျာသူစုစည်းကံတွေတွေ့တော့ဒါနတရားတွေသီလတရားတွေလိုပေါ့ဗျာမှန်ပါဗျာဟာဒီရတော်များ
ဒုက္ခခသိဉ္ဉ္ဉ္ကြိုက်တာပါပဲတာရှည်တော့ပြန်မကြိုက်တာမှန်ပါပဲလို့ဘုန်းကြီးတရားဓမ္မတွေမှာကိုဟန်လေးနဲ့ကိုဆုံးမဲ့ဖြာပြီးသားဖြစ်ကြပါမူကသစ္စာတရားဟောတတ်တဲ့ရှင်နာလိုက်မှန်ပါပါပြီးတော့မှကိုခန္ဓာထဲမှာသစ္စာဟောတာကကိုခန္ဓာကိုကနှလုံးသွင်းလိုက်တဲ့အခါခန္ဓာထဲမှာသစ္စာတွေ့လို့ရှိရင်ဖြင့်တမာရိဋ္ဌိဖြစ်၍သာဝကဖြစ်ပါလေမှန်ပါပါအဲသိပြီးတရားဓမ္မတော့မဝေးပါဘူးမှန်ပါပါဝေးကြရတာမှန်ပါပါဒီကတိတရားအားရောက်ဟောတာလားတော့ဘုရားကိုယ်တိုင်တော်ကဟောတာလားမှန်ပါပါဘုရားအင်းတို့ပါဠိတော်မှာတစ်ချက်ဟောတယ်ပဏ္ဏရပါဠိတော်မှာတစ်ချက်ဟောတယ်နောက်သူတပည့်ဖြစ်တဲ့ရှင်မဂေရှိကတခါဟောတယ်။သုံးပါဟောတယ်ဆိုတော့ဒဂရမတို့အင်းလုံလောက်ပြီလို့ဆုံးဖြတ်ချက်ချတယ်။လုံလောက်ပြီလို့ဆုံးဖြတ်ချက်ချကြပါလို့ဆိုတာဒဂသစ်လေးလေးစားစားတိုက်တွန်း။မှန်ပါဗျာ။တင်းနံပါကပါပါလေ။ဟောသစ္စာတရားနာရနော်။သစ္စာတရားနာလိုက်တော့ဩခန္ဓာရမဘာသစ္စာညာသစ္စာဆိုတာကိုယ်ပညာနဲ့သိတာမှန်ပါဗျာနောက်ကြတော့ဆရာဘုန်းကြီးကဇောလကံကိုယ်တိုင်စေနာကရာတရားထက်တိုင်းပြီဇောလကံခန္ဓာလှည့်ပြီးညာနဲ့ကြည့်လိုက်တော့အော်ဒါဒုက္ခသစ္စာတွေပဲမှန်ပါဗျာဒီလိုတွေ့တဲ့ဒီနေ့မှာတဲ့နာသာရနဲ့အတွေ့နဲ့ kait လို့ရှိရင်ဖြင့်သောတာပန်ပြီးတာပဲမှန်ပါဗျာနာသာရနဲ့အတွေ့နဲ့ kait ရင်သောတာပန်ပြီးပါဗျာဘောပါပါပါဘုရားဩဒါဖြင့်ဒေရမတို့သောတာပန်ဒီနိဗ္ဗာန်ပရမနိဗ္ဗာန်တော့ရောက်တော့တယ်မှန်ပါပါဘုရားအဲပရမနိဗ္ဗာန်ရောက်ဖို့အရေးဟာကဘယ်နည်းပါလိမ့်လို့လို့ဒါကျိုးလို့မေးရင်မနှစ်ဖြစ်ပါဘူးနည်းပါပါနည်းပါနေရာကြိုက်တယ်ဒေရမတို့အမှန်တန်နေရာကြိုက်ပြီဒေဃသိမှန်ပါပါတင်းနံဘကဘာပါလိမ့်နေလားเยอะจ้ะพี่นั่นน่ะบักก็โหนำกว่าไอ้แต่คาจ้ะเทศน์ด้วยอ่ะมาครับดีนาร้องก็ได้โหนำกว่าไอ้แต่คาจ้ะแล้วด้วยนี่ฉะนั้นเนี่ยธรรมะก็ตาวกปาวิญญาณปี้กว่าครับเตยแล้วหน่วยป่ะล่ะครับก็เลยเนี่ยธรรมะรู้เชียธรรมะลันပြန်ဆွဲရဖို့ဥစ္စာကတခါကျိုးမလွယ်ဘူးမလွယ်ပါဘူးမလွယ်ဘူးတော့မလွယ်ဘူးမလွယ်ဘူး gain ဒါဖြင့်တရားဓမ္မတို့ယနေ့ဒီကားလို့ဆိုလို့ရှိရင်သစ္စာတရားဟောလိုက်မယ်မှန်ပါဗျာတရားဓမ္မတွေကအရင်တရားနာနီးသင်ထားတဲ့အတိုင်းနားကဘုန်းကြီးပြောတဲ့သစ္စာတရားနားပါမှန်ပါဗျာဉာဏ်ကခန္ဓာကိုလှည့်ပါမှန်ပါဗျာနားကဉာဏ်ကသာတယ်ဟောဒါဖြင့်နာရလေသစ္စာတရားနာပါပြီဉာဏ်ကခန္ဓာဆဲလိုက်လို့နှစ်ချက်ညီသွားလို့ရှင်းပြန်တောကပါရမီဉာဏ်ဒီသေးတဲ့ပြီးနေတာပါဘုရားရေကျိုသိဗုဒ္ဓံပါလားသာမတံဗုဒ္ဓံပါလေဆိုတာဒကာရမတို့မေတ္တနာတန်တာပဲဆိုတာမှတ်လိုက်ပါတော့ဘုရားဘယ်အတွက်ကြောင့်ဘုရားတန်တာကိုဒကာရမတွေခွင့်ကြီးသည်ပြောဆိုရပါလိမ့်မလဲလို့မေးတဲ့အခါကြတာမှာကျွေးဟောင်းတွေအကုန်ပြေ၍ကျွေးစစ်တွေအကုန်ပြောက်ပါတယ်ဘုရားအခုဆိုကျွေးဟောင်းတွေအခုဘုရားမှာတင်ထားတဲ့ကျွေးစစ်တွေကိုအကုန်ပြောက်တာကတဲ့ဒီသစ္စာတရားနာပြီသစ္စာနှလုံးသွင်းလိုက်တဲ့အခါသစ္စာတွေ့လို့လို့ဆိုတာကျောင်းပြေကျွေးစ်ပြတ်တဲ့တရားဆိုတဲ့ဆရာဒကာဓမ္မကပူဇော်မရှိတော့မှန်ပါဗျာမျက်မှောက်လေချင်းဒကာဓမ္မတွေမှာမိစ္ဆက်တတ်တဲ့တရားကိုကြီးရှင်းပြပါအောင်မယ်မှန်ပါဗျာဩတို့ကမသိမလိမ်မာတော့သားနဲ့သမီးနဲ့ဆွေးနဲ့မျိုးနဲ့နေခဲ့ရတော့ရရရကြောင့်ဒီရှာခဲ့ရတော့ဒုအကုသိုလ်တွေမနှဲတာဘူးနဲပါဘူးငါကွာဝလာတဲ့ပုဂ္ဂုဆာဒုအကုဝလာတဲ့ဘာလဲဒုအကုဝလာတဲ့ပုဂ္ဂုဆာလို့မှတ်လိုက်ကြမ်းဒီပုဂ္ဂုဆာတွေကတော့ကြောက်ကြတာအဲ့ရေကြီးလာတော့
ဆရာမကောင်းဆရာပြီးဆိုတော့ကောင်းနာကပ်ပြန်တော့မှအဲ့ဓာရီကပေါ်လာမှန်ပါဗျာ။အင်းတရားတွေကလည်းသိလား။တရားသိလာရင်မတရားကပေါ်လေဒီကဖြစ်တယ်ပါဘုရား။တရားသိလာရင်မတရားပေါ်ပါဘုရား။မတရားတွေကပေါ်ပေါ်လာတော့ဩအတော်ကက်ပါပေါ်လာ။မတရားကနည်းတာမဟုတ်ဘူး။တရားကငါးကားကို60ရောက်ကုန်စင်းမှတွေ့ရ။မှန်ပါဘုရား။ဟုတ်ပါဟုတ်ပါမလားဆိုတဲ့ကိုယ့်ကိုယ်ကိုယ်စားလာဗျ။မှန်ပါဘုရား။အဲ့ဒီပုဂ္ဂိုလ်ဆာကနေပြီးဒီကလာဧရကပတ္တလို့ဆိုနှစ်အနည်းဆုံးဆုံးတရားအထုများတော့ရဲ့အပေကြမှန်ပါဗျာဒိဋ္ဌံပုံကြတော့မှန်ပါဗျာကြောက်ရမကောင်းမှန်ပါဗျာဒီလိုရှားလိုက်ပါလေမလုံးမဲတော့မှဒါကြတဲ့ပုဂ္ဂိုလ်ဆာပုဂ္ဂိုလ်ဆာဒါကဓမ္မတော့ဘုရားချက်ပုဂ္ဂိုလ်ဆာဒီမှာလည်းခွင့်ရတဲ့ဓမ္မတွေကြွက်ပါဆိုရင်မှန်ပါဗျာအမှန်တရားကျေဆို60ကျော်ပြီမှန်ပါဗျာအာငယ်ရင်းတော့လည်းမသိဘူးလို့နေခဲ့ကြရဲ့မှန်ပါဗျာ။ဒါသာနာမယားနဲ့ဆွေနှမျိုးနဲ့ဟင်ရံတော်ဝဲခဲ့အယောင်မဝန်မလေးရှိတာပဲမှန်ပါဗျာ။အပြောင်းမအဆူမတွေရှိတာပါဗျာ။နင်အာဝိမားတွေရှိတာပါဗျာ။ဟိုးငါတို့ကလည်းခုမှဆရာကောင်းသမားကောင်းနဲ့60ကျော်မှတွေ့ရနေပါဘူးအကုသိုလ်တွေမှန်ပါဗျာ။အခုတရားနာကြည့်တော့မှတကယ်ကိုလုတ်ထားတာတွေကြောက်เสียရဲ့မှန်ပါဗျာ။ကိုယ်ရောက်လာတဲ့တရားတွေကခုမှနှစ်ပေါင်း3000နှစ်၄000နှစ်ရှိသေးမှန်ပါပါဘုရားဟုတ်မှာဟုတ်ပါမလားမှန်ပါပါအမှန်တရားဘုန်းကြီးကပြောတာသာသန်းမှန်ပါပါခင်ဗျားတို့တွေ့လုံးကြီးတဲ့ကြီးတဲ့အောင်ပဲမှန်ပါပါခင်ဗျားတို့တွေ့လုံးကကြီးတဲ့ကြီးပါဘုရားအဲ့လိုကြီးနေတဲ့ပုဂ္ဂိုလ်တွေဖြစ်နေတော့ပုဂ္ဂိုလ်ဆရာကနေအပယ်ချလိုက်မှန်ပါပါဘုရားဘယ်လိုချလိုက်ပုဂ္ဂိုလ်ဆရာပါဘုရားကြီးပါပြီးတော့သူရှိရဲ့ဘုရားမပြုတ်လျရသေးတဲ့သူ့ရဲ့သူ့ရဲ့တွေတော့ကိုကနည်းသူ့ရဲ့တွေကကိုကများကပ်ပါသေးရဲ့ဆိုပြီးတော့ဒီကနေ့တော့သူပုဂ္ဂိုလ်ဆရာကနေပယ်ချတယ်မှန်ပါဗျာပုဂ္ဂိုလ်ဆရာကပယ်ချတယ်ဆိုတော့ဗုဒ္ဓဓမ္မရဲ့ပြိဿတ်ဘုရားတန်းပြလိုက်ပြီပြီပါနော်မှန်ပါဗျာဒေါသအိတ်တမေတ္တရာပုဂ္ဂိုလ်ဆရာဆိုတော့ဒေါသဖြစ်လို့ချင်းအိတ်တမေတ္တရာပုဂ္ဂိုလ်ဆရာမပါဘူးလားအဲ့ဒီမှာဒေါသတောကဟုတ်လားပရိနိဗ္ဗာန်ဥပါယသအဝိဇ္ဇာသင်္ခါရဟုတ်လားဟောဝိညာဉ်ဆိုတော့တဲ့ခန္ဓာငါးပါးဒီကနေခြိုက်ပါပါဗျာဘုရားဆရာနေခြိုက်ပါပါဗျာရှင်းမလားအဲ့တော့ဒီတရားတော်လုံးမှာဖြင့်ပရိသေလူသားမြတ်တွေကသင်္လုံးကျော်သူတော်ကောင်းသိနေကြီးလာခဲ့တာတယောက်မှမပါမပါပါဘူးတဲ့ရက်နဲ့ရွာနဲ့မြို့နဲ့ရွှေနဲ့မျိုးနဲ့သားနဲ့သမီးနဲ့အိမ်ငံကြပြီးကာလရရရအောင်ရှာစားတော့လာကြတယ်ဒကာရမကြီးပဲဆိုရင်ဒကာကျော်ညင်းရလူသေးမလို့ပါဘူးမလို့ဘူးဆိုတော့ပေါ်လာကြတာပေါ်ပါဘူးအခုလိုဆရာကောင်းကောင်းနဲ့တွေ့တဲ့အခါကျတော့တရားကလည်းသိရဗျာသူကတော့သိရတဲ့အခါကျတော့ငါအိုးငါမိုက်တဲ့ကရှည်ပြီးလိမ္မာတဲ့ကဒုန်းနေပါဘူးအမကွာဝလာတာဘယ်လိုလာပါလိုက်ဟုတ်မှာဟုတ်ပါမလားဟုတ်ပါဘူးနောက်ဆုံးပြကြတယ်ဒါကဆုံးရဲ့ကြမိုက်တဲ့ကရှိလင်္ကာတဲ့ကတူပြီးနေတော့ကျင့်တော့ကျင့်လာဟုတ်မှာဟုတ်ပါမလားဆိုတော့ပုဂ္ဂိုလ်ဆက်တန်လျာတွေကဘယ်နဲ့လဲလာပါဘူးလာတော့ခင်ဗျားတို့အဲ့ဒါကိုလာတာကိစ္စမရှိဘူးလာခြင်းနဲ့ပြင်နေတဲ့သူတို့ကဒီပုဂ္ဂိုလ်ဆက်ဆိုတာဒေါသပဲဒီဒေါသဒေါကပရိဒေဝဥပါယသအဝိဇ္ဇာသင်္ခါရဟောသုတေနေဇေနေချမ်းနဲ့၌သင်္ခါရပိစီယဝိညာဏဆိုတဲ့ခုနကဧရကပတ္တတို့ငကားကြီးတော့ဖြစ်ဒါပြီးတော့ချလိုက်တာပါလေပုဂ္ဂိုလ်ဆက်ပါပါဘုရားအင်းငါတို့ဒီကားတို့ဆိုလို့ချင်းဖြင့်အပုဒ္ဒကသက်ကရှေပိကုဒ္ဒသက်ကတုံးနေရပါလားဆိုတာခင်ဗျားတို့အရွယ်ကြီးကြီးလာလို့ဒေဂန်နည်းလေလေဒီပုဂ္ဂိုလ်ဆက်ကလာရနေလေဖြစ်တယ်ပုဂ္ဂိုလ်ဆက်ပါပါဒါရကဓမ္မတွေညင်းကြရများလို့သေးတယ်ဝန်းထဲမှာမြုံမထားပါနဲ့ခင်ဗျားတို့ဝန်းထဲဖြစ်တဲ့အတိုင်းပြောနေတယ်ခင်ဗျားတို့ဝန်းထဲဖြစ်တဲ့အတိုင်းပြောနေတယ်ဆိုတာကိုဒကာသစ်သေးချာမှမဟုတ်ပါဘူးလည်းတင်စဉ်းစားမှဆရာဘုန်းကြီးဟောတဲ့တရားတွေနားလိုက်ရတော့ဩကို့အနေဆုံးနေခဲ့လို့အသေးဆုံးများဖြစ်ဦးမှာလားအမလားလေးသူကမလားဘူးလားတော်ဝင်နေကြောင်းတုံးနေတဲ့ခါကျတော့ပုဂ္ဂိုလ်စာမှန်ပါပါရှင်းကြရှင်းပါပါဒါကဆ
ဒီဘွားရှိတာမရှိတာနဲ့ဘာမှဆိုင်မှုနှစ်ခုကိုလက်တင်လို့လာတာမှန်ပါဗျာတပည့်ကြတယ်ဘာကြောင့်လာတာနှစ်ခုကိုလက်တင်ပြီးတွေးလို့နေကြမလားမှန်ပါဗျာအဲ့တော့ဒါတွေဟာလေဒီတရားတွေလုံးမှာအားလုံးပြောလိုက်ပါတယ်လူတိုင်းမှာရှိမှန်ပါဗျာအဲ့ဒီတော့အဲ့ဒီရှိတဲ့အဖြစ်ကြီးကိုလေယနေ့ခင်ဗျားတို့ပြောလိုက်ပါမှန်ပါဗျာပြောလိုက်ပါပြောလိုက်တော့ဘာနဲ့ပြရမလဲငါတို့ဒီသစ္စာတရားနာရမလဲသစ္စာတရားနာရမလဲနှလုံးသွင်းလိုက်ကခန္ဓာရဲ့သစ္စာကိုအဲ့ဒီတွေ့လို့ရှင်ခင်ဗျားတို့တံပြားကုသအကုန်ပြတ်သူကကယ်လိမ့်မယ်သူကဲမဲ့တရားဆိုတာသိကြပါလားသိပါပါဗျာဒီကရေဒီနေရေဒီကြီးပြောနေတယ်ဆိုတော့ပေါ်ပါလားသိပါပါဗျာငါလည်းဥမာရင်ညင်းဖို့လိုသေးသိပါပါဗျာရှင်းရှင်းလင်းလင်းသာဘုရုပြုဖြင့်ဩကျုပ်ကြောင်းတော့မပြောချင်ဘူးပြာကစစလားသိပါပါဗျာမလားဘူးလားသိပါပါဗျာလာလေလာတဲ့ကိစ္စလူတိုင်းမှာခင်ဗျားတို့အခုဒီမကတော့ရန်ပြောမနေနဲ့အတွင်းကသာပဲသိပါပါဗျာအတွင်းကတော့ဒါသေချာရှိတယ်ဆိုတာဒါကြကြောင့်မှလည်းညင်းဖို့လူသေးလားဟုတ်ပါဘူးဗျာ။ဟာပါတက်ဆိုးရှိကများပြီးဒီကလာအဲတက်ကောင်းရှိကတုံနေလေ။ငါသူလာကြလားလာတာပဲ။မလာဘူးလား။ဘုံမသားရီသမီးရှိပေါ်နေကြာရခပ်ပြီးနေတော့မှတက်ဆိုးရှိ။ဘုရားတော်မလိုက်ရတာကတက်ကောင်းကတုံနေလေ။မလာဘူးလား။လာပြန်တော့ဒါဟုတ်မှာဟုတ်ပါမလားဆိုတော့ဆရာဏီကုန်းချုပ်ဘူးလားအဲချုပ်တဲ့ဥစ္စာတွေကိုယနေ့အကုန်ပယ်လိုက်အကုန်ပယ်လိုက်ပါလို့တပည့်လုံးကဘုန်းကြီးတယောက်ခဲကတောင်းခံပါလေဘာကြောင့်တောင်းငန်တော့ရဲပါလိမ့်မလားဆိုတော့ဘုရားအားကိုးလို့ရဲဘုရားသာတော့ဗာမီညာမှာသစ္စာတရားနာပြီးနှလုံးသွင်းလိုက်လို့သစ္စာတွေ့လို့ရှင်းกว่าသောတာပန်ဒီပါတယ်ဆိုတော့ဘယ်ပယ်လေးပါသောတဲ့တရားတွေကုန်ပြောက်တာမှန်ပါပါဘုရားတွေ့နေကြလူသေးလားမှန်ပါပါဘုရားဩဒါတော့သိရတဲ့အခြေအနေဟာလဲအာဝေကောင်းလို့ဒီလိုဖြစ်တဲ့အခြေအနေမျိုးမဟုတ်ပါဘူးမှန်ပါပါတကယ်လုံလောက်တဲ့အကြောင်းတွေပြလိုက်လို့ဩတို့စိတ်ချရတာပဲမှန်ပါပါဘုရားယင်ထဲမှာကြတော့အောင်မိပါမှန်ပါပါဘုရားဒိုင်းဒကာရမတို့ကဘုန်းကြီးအားပြောဆိုလဲလဲပတ်ပတ်ရှိလို့တို့မှာဖြင့်ယင်အေးသွားရပြီတယ်လို့အပေါ်ယံလေးနဲ့ယင်မေးပါနဲ့မှန်ပါပါဘုရားသေသေးချာချာဘုရားကသစ္စာတရားနာလို့နှစ်ခုနှလုံးသွင်းလို့သစ္စာတွေ့လို့ရှိရင်ပြန်กว่าဒါပြီးသူသမာဓိရှိဖြစ်တော့じゃအပယ်မကြဘူးกว่าသေသေးချာချာတောင်းယူပါတယ်ဒါကြောင့်ဘလောက်ခုတန်အင်္ဂဏခုတန်ပါတယ်တဲ့အဲ့ဒီတော့ဒီလိုဘုန်းကြီးတို့ကပြောဆိုတဲ့ဒီနှလုံးကိုမနာရတဲ့ပုဂ္ဂိုလ်များကြောက်မှာဖြင့်ဒါကြောတော့ဒါကစိတ်တော့ဥမာရင်တော့စဉ်းစားသူပြောလုံးကသူပေါ်သွားရမယ်မှန်ပါပါဘုရားသူပြောလုံးနဲ့သူပါမှန်ပါပါဘုရားကြောက်ချက်ရတော့ကြောက်ချက်ပါဘုရားဒီဧကပဒံငါးမင်းကြီးဟာဒကာဓမ္မတို့နှစ်သုံးကောင်းယန္တရားအထုပ်ပါမှန်ပါပါသေကံနေမှာခွင့်နေတာကုက္ကုဆငါဒါလေးကလူသေးတယ်ဆိုတဲ့ကုက္ကုဆတရားကုသိုလ်လေးရှိနေသေးတယ်ဆိုတဲ့ကုက္ကုဆငါပဲချိုက်မှန်ပါပါကြောက်ရမှာမကောင်းဘူးဆိုတော့ခုလိုဖြေပြောက်ပေးမဲ့အဲပြညာနှစ်ခုကိုပေးမဲ့ခါကလည်းဘုရားကမပွင့်ခင်ကဖြစ်နေတဲ့ပုဂ္ဂိုလ်ဖြစ်နေတော့ဥမာရင်အကျက်တွေ့ပါဘုရားခုတော့ဘုန်းကြီးဘုရားတော်ကလည်းဘုရားသာသနာ့အတွင်းဘုရုပါဒဒုံဘဆိုတဲ့အတိုင်းဒီကိဒီခါဒီကောင်းတဲ့မှာလာပြီးကြုံကြလဲတစ်မျိုးဒီလိုကိုယ်ကရှိကပြီခင်ဗျားတို့ကလိုက်ရှာလို့မင်းဒီလိုပြောရတဲ့ဆရာသမားတွေ့တာကလည်းတဖုံဆူသလိုပေါ့ဗျာ။ဒါကြောင့်ခင်ဗျားတို့တွေ့ပါချင်းအခုဒီတရားကိုဟောလို့ဟောပါလိမ့်မယ်။သစ္စာကိုလည်းဟောပါလိမ့်မယ်။သစ္စာခင်ဗျားတို့မြင်တယ်ဆိုတာကိုလည်းဘုန်းကြီးကခင်ဗျားတို့ကိုအော်ခင်ဗျားမြင်တာသစ္စာပဲဆိုတာကိုလည်းပေါ်ပါလိမ့်မယ်။ဟောလာလို့ရှိရင်ဗျာဖြည်းဖြည်းလုံးကြမယ်ဆိုလို့ရှိရင်ဒါကြတဲ့ကကျော်တို့ကိုကိုကိုစားလာကြရှိသေးရဲ့ရှိပါပါဒီလိုဆိုလိုက်ရင်ဖြင့်
ကျောင်းလေပြေကျေးတွေဆက်ပြီးသားဖြစ်ပါလေ။မှန်ပါဗျာ။ကျောင်းလေပြေကျေးတွေဆက်ပြီးသားဖြစ်ပါလား။ဘာကြ။မှန်ပါဗျာ။ကောင်းပြီတချို့ကဒကာရမတွေမှာဘာမှမဟုတ်တာလေးနဲ့လေ။တန်တန်လေးဖြစ်ပြီးကြတာချို့ကဘုရုပြန်ပန်းခဲ့တယ်။အဲ့ဒါလေးကမကြောလေရပဲနဲ့သိသွားတယ်။မှန်ပါဗျာ။အမှန်မဟုတ်တာကြတာခင်ဗျားတို့ကအယိုးကျွဲ့ဆွဲတာ။မှန်ပါဗျာ။ဟုတ်တာကိုဆွဲရမှာဒကာရမ။မှန်ပါဗျာ။ဟုတ်တာကဘာလို့လဲမဲတဲ့အခါကျတော့မှဟောသစ္စာတရားနာရမယ်။မှန်ပါဗျာ။ကိုယ်နှလုံးသွင်းတဲ့အခါဒီသစ္စာတွေ့ရမယ်။မှန်ပါဗျာ။ဒါဆိုလို့ချင်းချင်းဘာမှတန်တရားပုဂ္ဂိုလ်ဆရာမလိုဘူးတဲ့။မှန်ပါဗျာ။တမာရိဋ္ဌိဖြစ်သွားပြီ။မှန်ပါဗျာ။တမာရိဋ္ဌိဖြစ်သွားလို့ချင်းဘယ်လိုပါကပိတ်တယ်ဆိုတော့သာမသေးကြလား။မှန်ပါဗျာ။ဘာယဝိရကိုအန်းငယ်ကြရှိ။မှန်ပါဗျာ။ဒါကြတဲ့အသိပါဖြင့်အားငယ်ရမရှိပါဘူးအမြင်နဲ့ဆုံးဖြတ်ချက်ချက်ကြတယ်မှန်ပါပါအသိပါဖြင့်အားငယ်ရမရှိပါဘူးအမြင်ကြရဘူးနဲ့တဲ့ဒကာဓမ္မတို့နော်မှန်ပါပါအမြင်ကြရဆိုလိုက်တဲ့အခါကျတော့ဩငါတို့ကမမြင်သေးတဲ့ပုဂ္ဂိုလ်ကမြင်လို့လဲမှန်ပါပါမြင်ပြီးတော့ဆရာဘုန်းကြီးဒီလိုကြီးရင်ဒီလိုမြင်တယ်ဆိုတော့မျက်မှန်တော့တတ်ပြီးပါလားမှန်ပါပါဒီလိုဒီမျက်မှန်ချုပ်ချုပ်မပြင်းနဲ့မှန်ပါပါအဲ့ဒီကဲလို့ဘုရားပြောဆိုတဲ့ကံဘုရားဟောတော်မူတဲ့အတိုင်းဒကာဓမ္မတွေကဆုံးဖြတ်ချက်ချပြီးအမှန်ကန်ကြည့်ရောအမှန်ကန်သိပါပြီဆိုလို့ရှိရင်ဘာမှမပူပါဘူးမှန်ပါပါဘာမှမပူပါနဲ့ဆိုတော့ကြာဘူးလေဘုရားကလည်းတောင်းခံတယ်ငရှိတော်တောင်းခံတယ်မှန်ပါပါဘုရားရှင်ကအဲကျန်တဲ့ဒီမှာကြီးသေးအလုံးစုံတောင်းခံပါလေမှန်ပါပါဒါကြတဲ့ဒကာကျော်ရေးကြီးပြောချက်မှန်ပါပါဗျာဒါဥမာရရေကြီးမပြောရင်ကောင်းကုန်မကောင်းမှန်ပါပါအားလုံးဓမ္မတွေကနာပါတယ်ကဲတင်ကြပါတယ်ယူတင်ယူဆောင်ကြပါတယ်အသက်ရွယ်လေးကြီးကိုမိနှက်ပြန်တစ်ခါလဲဒီမှာပုဂ္ဂိုလ်တွေလည်းဖြစ်နိုင်တယ်ဆိုလို့ရှိရင်ဖြင့်ဒီနှစ်ခုရေကြီးပြောလို့ပြရတယ်မှန်ပါပါပြောတဲ့ပုဂ္ဂိုလ်ကပြောတယ်ပါဗျာရေကြီးပြောခင်ဗျာမှန်ပါပါလုံးဝပုဂ္ဂိုလ်ကရောအယုဒ္ဓိကလောက်ရနိုင်မယ်ဆိုတော့ဥစ္စာဖြင့်ဘုန်းကြီးတို့တရားဓမ္မတွေဘယ်နည်းနဲ့မှရှင်းကွန်းမရမှန်ပါဗျာရှင်းကွန်းလည်းရပါဗျာအဲဒါကြောင့်အယေဒီလိုလာတဲ့တရားဘယ်ဟာပါလိမ့်မလဲဆိုတော့ဥစ္စာဖြင့်ယနေ့အဖို့တောင်ပြောလို့တန်နေမယူဘဲနဲ့တကယ်တန်လို့တကယ်တန်နေယူပါမှန်ပါဗျာရှင်းမလားရှင်းပါဗျာဒါဖြင့်သစ္စာတရားနာရမှန်ပါဗျာကျင်းမှာသစ္စာတရားနှလုံးသွင်းလိုက်တဲ့အခါမှာမြင်သစ္စာတရားကိုနားရမှာနော်ပြီးတော့နှလုံးသွင်းလိုက်တဲ့အခါသစ္စာတရားမြင်အေငါရဲ့ချက်ပြည့်စုံရင်အပေလေးပါးတကားပြိတ်ခင်ဗျားတို့ကိုယ်ကိုယ်ဆက်ကအပေချရတာကိုချရာကွက်လဲချက်ရှိသေးရဲ့လားအဲ့ဒါရောက်လူငယ်တွေမှာလည်းဒီအဖြစ်တွေရှိတာပဲလူကြီးတွေမှာလည်းရှိပါသေးတာတော့ကြာနှစ်ခုပါလေတင်စဉ်းစားတဲ့အချိန်ကရောက်ဦးမယ်ရောက်ရင်ကိုယ်ကိုယ်ကိုယ်စားလာမလားအဖြေကမထွက်လားကိုယ်ကိုယ်စားကအပေကောင်းမှကြီးကတော့လာရဲ့အပေတားတဲ့အဖြေကမထွက်လာလို့ရှိရင်ခင်ဗျားတို့ကိုယူးစားလိုက်ရင်နဲ့ဒါကြောင့်ဦးပြောမဲ့တရားကိုဒကာကျွဲဒဂါသစ်တို့အရေးကြီးလို့လားမှန်ပါဗျာအရေးကြီးလို့လားလေးဆရာသဘောကျလားမှန်ပါဗျာအဲ့ဒါဖြင့်ဒဂါရမတို့သစ္စာတရားစခေါ်တော့မှန်ပါဗျာသစ္စာတရားစဟာတော့နာကသစ္စာတရားနာမှန်ပါဗျာညာကဘယ်လဲမှန်ပါဗျာခန္ဓာလဲလိုက်တော့နာရဲ့အတိုင်းခန္ဓာရဲ့မှာတွေ့ပြီးတာမှန်ပါဗျာနာရတဲ့ခန္ဓာရမ်းမှာတွေ့ရင်ပြီးတာပဲဆိုတော့ဩဒါဖြင့်တော်လေးရဲ့တော်လေးရဲ့တရားကျွေးတော်လေးရဲ့မဆုံးနိုင်ဘာကြောင့်တော်လေးရဲ့ဆရာဘုန်းကြီးကသုံးရပါလိမ့်မယ်ဆရာဓမ္မတွေမှာကုသရာသေးလေးနဲ့ကြွားတွေ့ပြီဟုတ်ပင်နဲ့သွားတဲ့ပုဂ္ဂိုလ်တွေကြတော့ဟဲ့ငါဘုရားလည်းတင်စဉ်းစားတာကုသကုကုဆန်းတယ်သူတိတ်တာဝန်သွားလို့ကြောင်းပါဗျာအကယ်သွားလို့သွားမရှိကြဘူးရှိပါဗျာရှင်းမှန်ပြလိုက်ပါဘူးမပြပါဘူးဗျာ
မရင်ဆင်းမိသေးရဲ့ခင်ဗျားတို့တော့ကဘယ်လိုစဉ်းစားမိ။ဩဆင်းမိသေးတယ်ဆိုရလို့ရှားသည်။ဒကာကျွဲတော်တော်ထူးတဲ့ပုပ္ပိစပဲ။ရှင်းမလား။ဆင်းမိသေးတယ်ဆိုတာဘာပါလဲ။တော်တော်ထူးတဲ့ပုပ္ပိစပဲ။ပုပ္ပိစကရဗညတာပေါ့ဗျာနော်။တော်သေးတယ်တော်သေးတယ်ဆိုတော့ဒကာဓမ္မတို့တိတိယနားကိုဘယ်မှမသွားမှကိုရေးတက်ပါလားကိုရှေးတက်ပါလားမှန်ပါဗျာကိုရေးနဲ့ကိုရှေးတက်ပါလားကိုမိယုံရှိတာလေးပြန်ဒါဖိတော့ပြီးဒီကလာပုဂ္ဂိုလ်ဆိုင်ယောဂါတွေပြောင်းနေသေးပါလားမှန်ပါဗျာဘယ်လေးကတကားပိတ်တဲ့သေးပါလားမှန်ပါဗျာမဆိုးရဘူးလားမှန်ပါဗျာအေးဒါကြောင့်စိတ်ပဲမှမတော်ပဲနဲ့သစ္စာတရားဟောတော့မယ်ဆိုတာသိချာမှတ်ပါမှန်ပါဗျာကောင်းမေးတာဖြင့်သစ္စာတရားကြီးဆိုင်ကြမှန်ပါဗျာသစ္စာတရားဟောတော့မယ်လို့ဆိုတော့တရားဓမ္မတို့သစ္စာမှာဒုက္ခသစ္စာအရေးကြီးဆုံးမှန်ပါဗျာဒုက္ခသစ္စာအရေးကြီးပါဗျာအရေးကြီးဆုံးပဲဆိုတော့တရားဓမ္မတွေကမှတ်ထားလိုက်တာပေါ့အော်ဒုက္ခန္တမှာဘာပဲပေါ်ပေါ်သွားခြင်းတဲ့စိတ်ပေါ်အိတ်ခြင်းတဲ့စိတ်ပေါ်ပြောခြင်းတဲ့စိတ်ပေါ်ဟုတ်လားဥဒ္ဓုလုပ်ခြင်းတဲ့စိတ်ပေါ်ပေါ်အဲခြင်းခြင်းနဲ့ဆွမ်းခြင်းတဲ့စိတ်ပေါ်ပေါ်ဒီစိတ်ကလေးတွေဟာပေါ်လဲပေါ်ပျောက်လဲပျောက်ပေါ်ပြီးတော့ပေါ်အဲ့ဒါဒီဒုက္ခသစ္စာကြီးမှာပေါ်ပျောက်တဲ့တရားဟူကြည့်ဒုက္ခသစ္စာကြီးဩကြပြန်သစ္စာတရားဆိုတာတခြားမှာလဲရှာရမလားအောင်းနေတယ်တရားဓမ္မကကိုယ်တဏ္ဏဖြစ်တဲ့စိတ်ကလေးတွေဖြစ်မှုပြတ်မှုကဒုက္ခသစ္စာကိုယ်တဏ္ဏပေါ်လာတဲ့တရားလေးတွေဖြစ်မှုပြတ်မှုကဘာလဲဒုက္ခသစ္စာဆိုတော့ဩကသစ္စာတရားဆိုတာတခြားလားအောင်းနေနေတယ်ကိုယ်ကလေးလေးဦးလိုက်အေးလိုက်ခါလဲပေါက်ပြန့်ပြည့်စည်နေတာဒုက္ခသစ္စာမှန်ပါဗျာကိုယ်စိတ်ကလေးလေးဖြစ်လိုက်ပြည့်လိုက်နေတာမှန်ပါဗျာဒုက္ခသစ္စာမှန်ပါဘူးသစ္စာတရားဆိုတာဘာလုံးအောင်းနေနေတယ်ကျုပ်တို့ကဖရဲတွင်မှာပဲသစ္စာတရားများနားရတော့မယ်မှန်ပါဗျာအောင်းနေနေတာမဟုတ်ပါဘူးဖရဲကကိုကလက်ညှိုးညွန်ထားခဲ့ပါမှန်ပါဖရဲကပဲလက်ညှိုးညွန်ထားခဲ့တယ်ရုံးမေးတော့သွားတယ်သင်္ခိတ္တိနအကျင့်ပြောရမှာဖြင့်ပြင်စုပါရနက္ခန္ဓာမင်းတို့ခန္ဓာတစ်ခုလုံးနဲ့ပေါ်လေပြည့်ပြည့်လေပြည့်ဒုက္ခသစ္စာကြီးမှားလို့သူ့ကိုပြောဖြစ်တယ်မှန်ပါဗျာတပည့်ကြအများတို့ခန္ဓာတွေပေါ်လေပြည့်လေပါလေဒုက္ခသစ္စာကြီးမှားပါဘောဒါဖြင့်ဒေရမတို့အခုတွေးကဏ္ဍမှာရှိတယ်တရားလဲပေါ်ရမပြတ်တာပဲရှိတယ်လို့ခင်ဗျားကပြောတယ်အဲ့ဒါတွေကလည်းဒုက္ခသစ္စာကြီးပဲလို့ဆိုတော့ဟုတ်ဒုက္ခသစ္စာဆိုတာတခြားလားအောင်းနေနေတဲ့ခန္ဓာထဲမှာပေါ်သေးပြည့်တွေ့ဟာပါတယ်လို့ဟုတ်တယ်ဒကာဓမ္မတို့ကသစ္စာတရားနာရနာရနာရရခန္ဓာထဲပေါ်သေးပြည့်တွေ့ရရတဲ့ရတဲ့နေရာလေးမှာပြောက်သွားတယ်ပေါ်လို့ပေါ်တယ်ပြောက်လို့ပြောက်တယ်ပါတယ်နာရတ္တိနော်မှန်ပါဗျာ။ဘောင်းကြီးစောကျင်တဲ့စိတ်ကလေးကတရားဓမ္မတို့စောကျင်တဲ့စိတ်ကလေးကခန္ဓာမတ္တနဲ့ခမင်းစားလာတယ်စောကျင်တဲ့စိတ်ကလေးပေါ်မှန်ပါဗျာ။ပေါ်ဦးရကုန်တယ်မှန်ပါဗျာ။စောကျင်တဲ့စိတ်ကလေးပေါ်လာပြီဒီစောကျင်တဲ့စိတ်ကလေးကခမင်းရှိတဲ့အချိန်မသွားရဘူးလားမှန်ပါဗျာ။ဟင်းစောကျင်တဲ့စိတ်ကလေးချုပ်ပြီးသွားကျင်တဲ့စိတ်ကလေးပေါ်မှန်ပါဗျာ။စောကျင်တဲ့စိတ်ကလေးရှိသေးရဲ့ရှိပါဗျာ။သက်ရှင်တယ်ကြွားတဲ့စိတ်နဲ့သက်ရှင်တယ်ဒါပေမဲ့သွားရှင်တဲ့စိတ်ကလေးကပေါ်လဲပေါ်တယ်ပြောင်းလဲပြောင်းတယ်သူပါသစ္စာကြွားတဲ့စိတ်ကလေးကလည်းတရားဓမ္မတော့ဓမ္မဘွယ်ရှိရဓမ္မဘွယ်ရှိရသွားကြရကြွားတဲ့စိတ်ကလေးကသွားနိုင်ရလားလို့မေးပြန်တော့ဩကြွားတဲ့အချိန်ကြတော့ကြွားတဲ့စိတ်ကလေးဘယ်နဲ့နေဥပါသစ္စာဥပါသစ္စာတပည့်ကြအဲသွားတော့မယ်လို့ဆိုတော့လေဒကာဓမ္မတွေကစဉ်းစားကြည့်သေးတာဘောဓိတိုင်းပဲသမင်းကအလိုလိုနတ်ကလာခွန်းတာမဟုတ်ပါဘူးသမင်းဝဲလေးနှိုက်ရသမင်းလေးနှိုက်တော့နှိုက်တဲ့စိတ်ကလေးလာတော့မစမ်းရသေးဘူးနှိုက်တဲ့စိတ်ကလေးကဘယ်လိုတဲ့ဆက်ပြလိုက်တော့နှိုက်တဲ့စိတ်ကလေးကဒကာဓမ္မတို့စားကြလားမ
ဘောကြ။ဒါနဲ့စားလို့စိတ်ကလေးဝင်နေတယ်ပြီးစားလိုက်ပါပဇာတဲ့ပြီးစားလိုက်ပါရစားတာရှိတာပဲမြူတဲ့စိတ်ကတခြား။မြူလို့စိတ်ကခင်ဗျားတို့သိကြစမ်းတော့ကြည့်အတော့ကိုအားထုတ်ပါ။စားလို့စိတ်ဝါတဲ့စိတ်ကဝါပေးဖို့ပဲရ။မြူတဲ့စိတ်ကသူ့ကိုယ်တကာရမျက်လုံးမိတ်ပြီးဒီကရအောက်ကြလို့ယူရ။သူ့ကတခြားဆိုတာမသေးကြဘူး။ဟောကြခြင်းဒုက္ကန္တံဖြစ်လေသမျှပြက်လေသမျှဖြစ်လေသမျှဘာသစ္စာဒုက္ခပါပါဘာလဲသစ္စာတရားခင်ရတော့နာရဒုက္ခပါပါဓမ္မတို့ဘာနာရဒုက္ခပါပါဟောသစ္စာတရားဖြင့်ဘုန်းကြီးတို့ဓမ္မတွေနာရပါပြီသစ္စာတရားဖြင့်နာပါပါဒုက္ခနာဘာပေါ်ပေါ်ဘာသစ္စာပေါ်ဒုက္ခသစ္စာပေါ်ပေါ်ဒုက္ခသစ္စာပေါ်တယ်ဆိုတော့ခမည်းတော်သံဃာဖြင့်ဘာပဲလုပ်နေနေခမင်းခမည်းတော်သံဃာမှာဘာပဲလုပ်နေနေဒကာဓမ္မတို့ရောင်ရင်တဲ့စိတ်ကလေးပေါ်လာတယ်ဝေကျင်တဲ့စိတ်ကလေးပေါ်လာတယ်အံပြောခြင်းတဲ့စိတ်ကလေးပေါ်လာတယ်ဘောကျင်တာပေါ်တကားဖြစ်ဘာသစ္စာပေါ်ရေဘာသစ္စာဖြစ်တာလဲရေးနေကြဘူးလားအော်ဒါဖြင့်ဒုက္ခနာမလုပ်ရင်လည်းလောက်ဒုက္ခသစ္စာပဲမပေါ်ရင်လည်းပေါ်ရင်ဒုက္ခသစ္စာโอ้ทุกข์ทิศาได้บะยะทุกข์ทิศาที่ดกาธรรมะโลเล่นญูชุมุโลไม่รู้ครับดกาเจอบะโลเนี่ยเล่นญูรู้ไม่รู้คือสระกะดกาธรรมะโลทีเดียวมาขะเนี่ยโลเล่นญูรู้เลยจริงๆเพียงวันนี้เนี่ยมาก้าวเหยไม่รู้คือสระติตะโลป้อเปียขะเนี่ยโลขันธาเรปอจินดาปอรากูปอจินดาปอไหဘာမှမပေါ်ရွှေလည်းမပေါ်ငွေလည်းမပေါ်သားလည်းမပေါ်သမီးလည်းမပေါ်လားမှန်ပါဗျာဒါတွေပဲပေါ်ဒုက္ခပါဗျာစိတ်ကနဲ့ပြည့်တဲ့ဒုက္ခဖြစ်တဲ့ဒုက္ခသစ္စာပဲပေါ်လာမှာမှန်ပါဗျာသားသမီးရွှေမြညာကမြပေါ်လာသေးလားမှန်ပါဗျာဘယ်နဲ့ဘာပေါ်ဒုက္ခပါဗျာဘုရားတချို့တရားဓမ္မတွေမသိသေးတော့ကျုပ်စိတ်ကသားလေးကြီးပေါ်နေတယ်မှန်ပါဗျာမဖြစ်မဖြစ်ရလေဘယ်တော့သားလေးရဲ့သူ့စိတ်ကမပေါ်ဘူးသမီးရောသူ့စိတ်ကပေါ်ရဲ့မှန်ပါဗျာဟုတ်ပါဘူးလေသမီးအာရုံပြုတဲ့စိတ်ကလေးပေါ်တာမှန်ပါဗျာဒါအာရုံပြုတဲ့သိပါဗျာဒီစိတ်ကလေးကပေါ်ပြီးပါပြည်လားမှန်ပါဗျာဒါကိစ္စသမီးကသူ့ဒုက္ခကိစ္စပေါ်တာသူကသားပေါ်တယ်ပြောနေတယ်ခဲနေတာမှန်ပါဗျာသမီးပြောပေါ်နေတယ်ပြောလို့ခဲပါဗျာဘုရားရှင်းမပြရတယ်ဒါကြောင့်ပေါ်လာရဒုက္ခသစ္စာဟုတ်လားမှန်ပါဗျာအဲသူထင်တာကဒါလေးသမီးလေးထင်နေပြန်တော့သူယူပုံနဲ့တမျိုးပဲမှန်ပါဗျာမဆိုးတော့ဘူးလားမှန်ပါဗျာဒါလူရင်းပြောနေတာဒါကကျွေးရမှန်ပါဗျာသူစိတ်ကြံပါလိပေါ်နေတယ်မှန်ပါဗျာသမီးလေးပေါ်နေငါတက်တဲ့ပစ္စည်းလေးကြီးပေါ်တယ်ဘယ်ဟုတ်ရအောင်အဲ့ဒါတွေကပေါ်လို့ရှိရင်အိမ်မောရောက်လာမှာပေါ့မှန်ပါဗျာမရောက်မပေါ်ပါဘူးညာတွေကရိပ်ရလားပါပဲကိုအာမှုတဲ့စိတ်ကလေးဒုက္ခသစ္စာပေါ်တယ်မှန်ပါဗျာသမီးပဲအာမှုတဲ့စိတ်ကလေးပေါ်တယ်မှန်ပါဗျာပြီးတော့သူပါပြဲသွားမှန်ပါဗျာဒါနဲ့ဒုက္ခသစ္စာပေါ်ရဲ့ဒုက္ခသစ္စာချုပ်တာကိုမသိသေးတဲ့ပုဂ္ဂိုလ်ကဒကာဓမ္မတို့ตาလေးပေါ်နေတယ်သမီးလေးပေါ်ပါဗျာဖြစ်စီပေါ်ပါဗျာဟုတ်ခဲ့ပြီတကယ်ကျွေးပေါ်တာကဒုက္ခသစ္စာမှန်ပါဗျာဟုတ်ကဲ့အဲဒီကလာသမီးလုံနေတော့ခဲ့နေပြီအဲဒါမသိမှဆိုလို့ဒကာဓမ္မတို့ဘုရားကသံဃိဒေနာပြင်စုပါရနေခန္ဓာပြီးဒုက္ခกว่าမင်းသာသမီးမပါဘူးနော်မှန်ပါဗျာသိချောက်ဟုတ်ချက်ဟုတ်ပါဗျာမင်းမှန်တယ်ဘာပဲပေါ်ပေါ်ရုပ်ပေါ်ပေါ်စိတ်ပေါ်ပေါ်ပါတယ်တော့မှန်ပါဗျာ။မင်းကသမီးမပါဘူးနော်လို့ပေးချကန့်ွက်တယ်။မှန်ပါဗျာ။ခင်ဗျားတို့ကလည်းယူထားပြီးတော့သာရီလေးပေါ်နေတယ်၊ရုပ်ကလည်းဝေးရောက်နေတော့သူ့မျက်နှာလေးပေါ်ပေါ်နေ။မှန်ပါဗျာ။ဘယ်နဲ့ဖြစ်တာတကယ်ကျွဲ့။မှန်ပါဗျာ။ရိတ်မိဗလား။ငါအဲ့ရတဲ့တယောက်တည်းယူတာရှိသေး။မှန်ပါဗျာ။သဘောပါလား။ရှင်ရွတ်တော့ဖြင့်တရားဓမ္မတို့ပါးပဲလဲလိုက်လို့သာအာယုံလေးပေါ်တာဆိုတော့သာကပေါ်လာလားတဲ့ဘာကိုအောင်ပြီးတဲ့စိတ်ပေါ်လာလားဒီစိတ်ကလေးကပေါ်ပြီးပြတ်တော့ဘာသစ္စာဒုက္ခပါပါအဲပေါ်လာတဲ့ဒုက္ခသစ္စာပြတ်တာလေဒုက္ခပါပါဒါဖြင့်ဘာသမီးပေါ်လာလားဒုက္ခသစ္စာပေါ်လာဒုက္ခပါပါရှင်းဒုက္ခသစ္စာပေါ်လာကိုတရားဓမ္မတွေက
ဟောကျုပ်ဘာများဖြစ်ခြင်းနဲ့မပြောရဘူးဘာမဖြစ်ခြင်းမဟုတ်ဒုက္ခသစ္စာဖြစ်တာပါမှန်ပါဘာများဖြစ်ခြင်းနဲ့မသားလို့ရင်မျက်နာလည်းမြင်နေတယ်သမီးလေးကြီးဘာများဖြစ်ခြင်းနဲ့မသိဘူးတဲ့အပယ်ဘာမဖြစ်ခြင်းနဲ့မဟုတ်ဘူးခင်ဗျအပယ်ဖြစ်ခြင်းနာရှင်းပြီလားဘာဖြစ်ခြင်းနာတော့အပယ်ဖြစ်ခြင်းနာဘာများဖြစ်ခြင်းနဲ့မသိဘူးလို့လုံးနေမနေနဲ့မှန်မေလားဒါလေးကြီးပေါ်နေရင်ဘာများဖြစ်ခြင်းလို့ဗာလိမလုံးလို့တွေးမနေနဲ့တော့ဩငါပဲသွားဖို့ပဲမှန်ပါဗျာဒီလေးကြီးမြင်နေရင်ဘာများဖြစ်ခြင်းလို့ဗာလိမလို့သံသရာတွေဘာတွေရှုပ်မနေနဲ့ရှင်းပြီလားဘာတော့ဘာဖြစ်ခြင်းလဲအကယ်သွားဖို့သိကြတာကိုယ့်ဟာကိုယ်တရားဓမ္မလည်းပုဗ္ဗန္နမညာမကောင်းဘူးဟုတ်တယ်မကောင်းဘူးခင်ဗျာဒေဝနမိတ်အဲ့ဒါရေကြီးဗလားဘာနမိတ်ထင်လာတာတော့ဒေဝနမိတ်ထင်လာတာရှင်းပြီလားတရားကြီးကဲဒါပြည့်တရားဓမ္မတို့သားလေးမြင်တာမဟုတ်ပါဘူးသားမြင်တဲ့သားကိုအောင်ကြည့်တဲ့မနှောစိတ်ပေါ်လာမနှောစိတ်ကလေးပေါ်ပြီးပါလားအပြည့်သွားတော့ဗာသစ္စာပေါ်အဲ့ဒါဖြင့်ခရကတန်ခိုးတင်တာပြင်စုပါရနေခန္ဓာပြီးဒုက္ခမင်းတို့သဏ္ဍာန်ပါပဲဖြစ်ဖြစ်ဘယ်တရားပေါ်ပေါ်ပါသက်တာလဲပါသမီပါသေးဒါဓမ္မစကြာမာဒီတိုင်းပါပဲတရားဥမာဒီတိုင်းပဲဆိုတာဒကာဓမ္မတွေသိကြပါလားဒါဖြင့်ခင်ဗျားတို့ဘုံမဟုတ်ပါနဲ့ဒီကရှိဒီကရှိဒီကကျွဲဝေမောင်းနေခင်ဗျားတို့လူကြီးကသာဆိုးတယ်လူကြီးကရှေ့ရေးတွေ့ရတယ်နဲ့နောက်ရေးတွေ့ရတယ်နဲ့ခင်ဗျားတို့ကရှင်းအောင်မိတာကိုတော့ခဲနေတယ်မခက်ဘူးလားရှင်းအောင်မိတာကိုကတွေ့ရနှစ်ဖက်ဖြစ်လာတယ်သူတို့ကလေးတွေကဘာမှမသိဘူးရှင်းအောင်မမိဘူးခင်ဗျားတို့ကခြေလမ်းကသိကျဲထားတော့ရှေ့တွေ့ပြန်တယ်အင်းမကောင်းတာအတွေးမိတာနောက်တွေ့ပြန်တော့အဲဒီလူရဲ့မဟုတ်ပါဘူးတကယ်ကျေရဘောလာတဲ့တရားဒုက္ခသစ္စာကြီးတွေ့ရှင်းလားဘောလာတဲ့ဓမ္မဟုသိဒုက္ခသစ္စာကြီးတွေ့တယ်။ဒါဖြင့်တရားဓမ္မတွေသစ္စာတရားနာရမယ်ဆိုတော့သစ္စာတရားနာမယ်ဆိုတော့ခုဘုန်းကြီးကသင်ပေးလိုက်ခင်ဗျားတို့သံတန်ပူတာပေါ်လဲဒုက္ခသစ္စာအေးတာပေါ်လဲဒုက္ခသစ္စာဆိုးတာပေါ်လဲဒုက္ခသစ္စာဒါဖြင့်စေလေးပေါ်လာလေဒုက္ခသစ္စာပေါ်လာပူတဲ့စိတ်လေးပေါ်လာဒုက္ခသစ္စာဆွေးတဲ့စိတ်လေးပေါ်လာဒုက္ခသစ္စာမျက်ရည်ကျခြင်းတဲ့စိတ်လေးပေါ်လာဒုက္ခသစ္စာကုသိုလ်ကြီးခြင်းတဲ့စိတ်လေးပေါ်လာတဲ့ဘောခြင်းကပေါ်ပါသစ္စာဒုက္ခသစ္စာအဲ့ဒါဟောလို့ငာရတော့မှာဟောတို့သစ္စာဆိုတာတခြားလားအောင်မေကိုယ်တဏ္ဍာန်ပေါ်သေးဒုက္ခသစ္စာပါလားကိုယ်တဏ္ဍာန်ပေါ်သေးဒုက္ခသစ္စာပါလားရှင်းပြီရှင်းပြီသစ္စာတရားနာရပါလားအဲ့တော့သစ္စာတရားကနာရပြီတဲ့ဒကာရမတို့ကိုယ်တဏ္ဍာန်ပေါ်ခြင်းသာပေါ်ပေါ်သေးဒုက္ခသစ္စာကြီးလို့ဆရာဘုန်းကြီးကလည်းဟောဖះကလည်းဟောလို့ဒကာရမတွေကဩပေါ်ခြင်းသာပေါ်ပေါ်တာဒုက္ခသစ္စာတယ်လို့မသိရဘူးသိရပါဗျာသိရတာရှေ့တဟန်းကလည်းမှန်ပါဗျာဒါသိတဲ့တဟန်းတော်ဖြင့်သိကြတော့လို့မှန်ပါဗျာရှေ့တဟန်းတော့ပါအောင်နဲ့ခင်ဗျားတို့ရှေ့တဟန်းတက်လိုက်တဲ့အခါကျတော့ဒီလိုဟောတာကမနာနဲ့တော့ကိုယ့်ကိုအိမ်ပြန်ပြီးဒီကလာဖြစ်စီတဏှာကမ္မဋ္ဌာန်းကြောင့်မှဖြစ်စီဒီမှာတရားရဲ့နာတဲ့ဥစွာရောက်တဲ့အခါမှာဖြစ်စီပေါ့ဗျာမှန်ပါဗျာကိုယ့်ကိုခန္ဓာကိုယ်ရဲ့ကြောက်ပြီးကြည့်ဒါကြင်တဲ့စိတ်ပေါ်လာတယ်။အော်ဒါလေးကမရှိသေးလားမရှိသေးလားကြွေးစမ်း။မရှိပါဘူး။မရှိ။မရှိတာလေးကပါ။မရှိပါဘူး။ဒါကပြတ်သွားပြီ။ပြတ်သွားတာကဘာသစ္စာ။ဒါကြင်တဲ့စိတ်ကလေးကိုတွေးလို့ဘုနဲ့ကစိတ်ဘာစိတ်ပါလဲမလို့တွေးလို့ဝိပဿနာရောက်လာတော့သူရှိသေးရဲ့။မရှိပါဘူး။ဒါမရှိတာ။သိပါဘူး။ဒုက္ခသစ္စာ။သိတာ။မရှိပါဘူး။အော်နေရကြ။တရားဓမ္မနေရကြပြီဘယ်လိုနေရကြပါလိမ့်မလဲကိုယ်တိုင်တွေးလိုက်တော့သစ္စာတွေ့ကိုယ်တိုင်တွေးလိုက်တော့လဲသစ္စာတွေ့ပြီတရားဓမ္မကိုယ်တိုင်တွေးလိုက်တော့လည်းဘာတွေ့ပါလိမ့်သစ္စာတွေ့တကယ်အိပ်ရှင်ရဲ့စိတ်ကလေးကိုဘုန်းကြီးကတွေးဆိုင်တာတန်ခိတ္တစိတ်တန်တန်ခိတ္တစိတ်တန်ဒီပဇာနာတိတန်ခိတ္တစိတ်တန်အိပ်ရှင်တဲ့စိတ်ကိုတန်ခိတ္တစိတ်တန်ဒီရှိသေးလားမရှိသေးလားလို့ပဇာနာတိသိအောင်လုပ်ပါပါဗျာတပည့်ကြဒါအိပ်ရှင်ရဲ့စိတ်ကြီးကပေါ်လာပေါ်လာတွေ့တယ်
ရှိသေးရဲ့သူတို့စိတ်ကတရားဘူးဒါမရှိတော့ပါသေးလားတွေးတာကဘုဒီလိုကိုယ်တိုင်တွေးတဲ့အခါကြာလို့ရှိရင်ဖြင့်ဒကာရမကပရမကသစ္စာတရားနာထားအခုတော့ကိုယ်ကိုယ်တိုင်သစ္စာတွေ့ပထမကဘာလဲနောက်ခုကိုယ်ကိုယ်တိုင်နှလုံးသွင်းကြည့်တော့ဩဒါဖြင့်နှလုံးသွင်းမှန်သွားပြီနှလုံးသွင်းမှန်သွားပြီဒကာရမပြီဘာပါလဲနှစ်ခုလုံးကငါစားကြံလိုက်တာဆိုတာနှလုံးသွင်းတွေ့ငါအိတ်ခြံလိုက်တာအခုတော့ဖြင့်အဲ့ကျင်တဲ့စိတ်ကလေးကဒုက္ခသစ္စာ။စားကျင်တဲ့စိတ်ကလေးကဒုက္ခသစ္စာ။အဲမိစ္ဆာလေးကြီးပြောက်ပြီ၊သမာဓိကြီးရောက်ပြီ။မိစ္ဆာလေးကြီးပြောက်ပြီတော့သမာဓိကြီးရောက်ပြီဆိုတာသိကြပါလား။ဩဒါဖြင့်တရားဓမ္မလေပထမသစ္စာတရားနာထားလို့ကန္နာကိုယ်ရောဘာပေါ်ပေါ်သစ္စာသိထား။နောက်ကိုယ်ကိုယ်တိုင်တွေးကြ။တွေးကြလေဆိုတာအလုံးလုံးတာကိုကိုယ်တိုင်တွေးတာဘူးလေအလုံးလုံးတာပဲဆိုတော့ဆိုတာတာတွေးသမိတွေးကိုဆိုတာမဟုတ်ဘူးဗျာနော်ရှေးစိတ်ကိုနောက်စိတ်နဲ့တွေးတာရှေးစိတ်ကိုနောက်စိတ်နဲ့တွေးတဲ့အခါရှေးစိတ်ကဘာသစ္စာနောက်စိတ်ကဩဒါဖြင့်တာကပါရဝိညာဉ်မှာဒီလိုဒီတော့ဆင်ပြေတာပဲရှင်းမယ်ဒါပြန်ဒကာရမတို့ခန္ဓာရမကိုကိုယ်တိုင်တွေးတဲ့အခါကျတော့ဘာတွေများတွေးရပါလဲဒုက္ခသစ္စာကြီးတွေးရအင်းဒါပြန်နှလုံးသွင်းငကိုယ်တုံးကမိစ္ဆာဒိဋ္ဌိရှိတုံးကတော့ဥမာရင်ကြီးငါစားခြင်းလေစားခြင်းလေစိတ်ဒုက္ခသစ္စာမဟုတ်ဘူးငါဖြစ်ပါအိတ်ခြင်းလေစိတ်ဟာဒုက္ခသစ္စာဟုတ်ကဲ့လားဟုတ်ပါဘူးငါဖြစ်သွားတယ်။ပြောရင်လည်းဆေးရဒုက္ခသစ္စာဖြစ်ကြလား။ငါဖြစ်ပါလေ။ငါဖြစ်ငါပြောခြင်းဆိုတော့မိစ္ဆာဒိဋ္ဌိ။အခုတော့စားရင်လည်းဆေးကလေးကြည့်လိုက်ကြံဒုက္ခသစ္စာ။အိတ်ခြင်းလည်းဆေးကလေးကြည့်လိုက်ကြံ။ဟာပြောင်းရင်လည်းဆေးကလေးကြည့်လိုက်ကြံ။ဩဒါဖြင့်မိစ္ဆာဒိဋ္ဌိပြောက်ပြီ။သမာဓိဟိမဲ့ခင်ရောက်ပြီ။မိစ္ဆာဒိဋ္ဌိပြောက်ပြီ။သမာဓိဟိမဲ့ခင်ရောက်ပါဗျာ။သမာဓိမဂ်ရောက်ပါပြီဒကာရမတို့။ဒါဖြင့်သစ္စာတရားနာရည်သစ္စာနှလုံးဝင်တဲ့ပြီ။သစ္စာတရားနာရသောကြောင့်သစ္စာနှလုံးဝင်တဲ့သွားပြီဆိုတာတော်တော်ရင်းမိကြ။ရင်းမိပြီနော်။ဒါဖြင့်ဒကာရမတို့သစ္စာတရားနာရလို့သစ္စာနှလုံးဝင်တဲ့တော့ကိုတပည့်တော်နှလုံးဝင်တဲ့တာဘယ်အချိန်ပြီးမှာဒါပဲလို့တော့ဒါပဲကနှလုံးသွင်းတော့တဲ့ကြီးဗျာနှလုံးသွင်းတဲ့တဲ့ကြီးနှလုံးသွင်းတဲ့ကလည်းဘယ်ချိန်မှနှလုံးသွင်းတဲ့တဲ့ကိစ္စလမ်းဆုံးတူမျိုးကိုလိုးလိုက်မလိုဘူးလားအဲ့ဒီဟာလေးကအခုနောက်ပြောမယ့်အချက်ကလည်းအခုနောက်ပြောမယ့်အချက်ကလည်းဒကာရမတို့ခမည်းတော်တော်တော်ရေးကြည့်တယ်ဆိုတာပဲမှတ်လိုက်ပါနှလုံးသွင်းတော့တဲ့သွားပြီနှလုံးသွင်းတော့ပြီခါလာနှလုံးသွင်းတဲ့တော့တဲ့ပြီခင်ဗျာအပယ်လေးကရှင်းရှင်းပြည့်အောင်ရှင်းရှင်းပြည့်အောင်နှလုံးသွင်းဘယ်အခြေအနေရောက်တဲ့မှာတပည့်တော်တို့သည်ဘုန်းကြီးကကျွေးအောင်ပြည့်ကျွေးစ်ပြောင်းပါလေမလိုဘူးလားလိုတယ်တဲ့အဲ့ဒါဘုရားဓမ္မတွေဘယူဆိုင်ပြီ7မိနစ်ပဲကြာနေတာသေချာနားထောင်လိုက်သေချာနားထောင်ပါဒဂရမတွေကခန္ဓာကိုယ်ထဲပေါ်နေစိတ်ကြည့်စိတ်တဏှုပကနာရှိတဲ့ဘက်ကိုစိတ်ပေါ့ဗျာဝေနာဏုပကနာရှိတဲ့ဘက်ကိုဝေနာနောက်ဆုံးမိသစ္စာဆိုတော့တပေါင်းနဲ့ဖြစ်သွားတာပါပဲဒီနေ့ဟောတာဒီပါကာယဏုပကနာဝေနာဏုပကနာစိတ်တဏှုပကနာကိုပေါင်းပြီးဓမ္မဏုပကနာဟောနေတယ်လို့မှတ်လိုက်ပါဟောပါလားဓမ္မာနုပဒနာဟောနေတယ်လို့ဘုန်းကြီးဒကာဓမ္မတွေကသစ္စာဟောရင်ဓမ္မာနုပဒနာကမှတ်ပြီတော့ဒါဖြင့်သတိပဋ္ဌာန်တွေကတော့လွတ်ပါတယ်မလွတ်ပါဘူးရှင်းမလဲဒါကြောင့်ဒကာဓမ္မတွေစိုင်းထိုင်ပြီးဒီကလာသစ္စာတရားနာပြီလို့သစ္စာနှလုံးသွင်းတဲ့အောင်သွန်းပါတော့မယ်ဆိုတော့ဉာဏ်နိုင်ဉာဏ်နိုင်ဘာတွေဤတွေ့ရင်လဲဘ
ဒုက္ခသစ္စာဤတွေ့။ဟောအတွေ့ခံရတာကဒုက္ခသစ္စာတွေ့ဉာဏ်ကမဂ္ဂသစ္စာ။အတွေ့ခံရတာကဒုက္ခသစ္စာ။တွေ့တဲ့ဉာဏ်ကမဂ္ဂသစ္စာ။ဩဒကာဓမ္မကြီး။အင်းလောကီဓမ္မဒိဋ္ဌိသိကြပြီ။ဘာပါလိမ့်။လောကီဓမ္မဒိဋ္ဌိဖြင့်သိကြဘူး။ကဲဒါဖြင့်ဒကာဓမ္မကလောကီဓမ္မဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်မှာလောကုတ္တရာဓမ္မဒိဋ္ဌိကုနိုင်တယ်။လောကီဓမ္မဒိဋ္ဌိကဒကာဓမ္မတို့မိစ္ဆာဒိဋ္ဌိသတ်ပြီးလို့လောကီဓမ္မဒိဋ္ဌိဖြစ်ရတာ။လောကီဓမ္မဒိဋ္ဌိကဘာသာပြီးလို့ဖြစ်ရပါလဲ။ဟောဒါဖြင့်တက်တော့မိစ္ဆာဒိဋ္ဌိသတ်ပြီးတဲ့ကအပေတော့မသွားဘူး။ဘုရားအပေကမသွားသေးတဲ့သူသောတာပန်မတည်သေးဘူး။သောတာပန်ကမတည်သေးဘူး။ကဲတည်အောင်ပဲဒကာဓမ္မတို့လုပ်ကြပါလို့အပေတော့မကြောက်တော့ဘူးနော်။ဒါကြောင့်လို့မိစ္ဆာဒိဋ္ဌိသတ်ပြီ။ဒုက္ခသစ္စာတွေ့ရတာဘာသတ်ပြီ။မိစ္ဆာဒိဋ္ဌိသတ်တော့ကိုယ်ကံနာဝင်းထဲမှာသမာဓိတည်ရ။ဒကာဓမ္မတို့ဘာရ။သမာဓိတည်ရတယ်ဆိုတော့သိကြပါလား။ဒါရင်အပေတော့သိကြပြီ။ဘုရားအမြင်မပြတ်ဘူး။ဒီဘဝသေးလို့ရှိရင်ဒီတိုင်းနဲ့သေသွားလို့ရှိရင်အပေတော့မရောက်သေးဘူးတဘဝနှစ်ဘဝ။နောက်ပြန်ရင်ပြန်မယ်ဆိုတော့ဒါလည်းမကောင်းသေးဘူးမကောင်းသေးတဲ့အတွက်ဘုန်းကြီးတွေကဓမ္မတွေအကဲတောင်းတဲ့ဆအဆုံးထားအောင်ပဲကျွတ်ယူကြဘူးဆိုတော့ဒီသစ္စာတွေမြင်ပြီးခါတော့ဖြစ်တဲ့တရားဘာသစ္စာဆုံးဒုက္ခသစ္စာဆက်ရှိကြဓမ္မတို့နှလုံးနဲ့မမရင်တော့ဒုက္ခသစ္စာမှတော့ဘာရှိသေးနှလုံးနဲ့မှန်ပြီးတာဖြင့်နှလုံးနဲ့မှန်လိုက်ရင်ဆက်ရှိပါမှန်တော့မှန်နေပြီဒကာဓမ္မတို့ဆက်ရှိပါဆိုတော့ဒီညာပြောင်းသွားဆက်ရှိတဲ့ညာခொနည်းကညာတော့ညာမဲ့ညာမင်းညာနေတော့လေအမြင်ထင်ပြောင်းဒီဒုက္ခသစ္စာတွေမုန်းမှန်ပါဗျာမုန်းလို့အဲဒုက္ခသစ္စာကြီးပဲကြီးလိုက်ဒုက္ခသစ္စာဟိုကြီးလိုက်ဒုက္ခသစ္စာကြီးရင်လည်းနေရာကြီးပါလေတွေ့လားဩခန္ဓာကိုယ်တစ်ခုလုံးမှာပဲဒုက္ခဒုက္ခဒုံဒုက္ခငယ်ကြီးဖြစ်နေပါဘောလားဆိုတော့ဒုက္ခပေါ်နေမုန်းတာဘုရားကလည်းဒုက္ခသစ္စာသာသိအခုတော့ဒုက္ခသစ္စာမုန်းတာတပည့်ကြကဲလာပြီရှင်မုန်းရင်လည်းပဲဒကာဓမ္မတွေဆက်ပြီးသိပြန်လေတရားဆက်ရှုဆက်ရှုဒကာဓမ္မတွေဆက်ရှုပါဆိုတော့မုန်းရင်လည်းပေးရှုခိုင်းရှုတဲ့အခါကျတော့မုန်းလေလေကြတော့ဒကာဓမ္မတွေကဏ္ဍမှာတဲ့မလိုခြင်းနဲ့ညာဖြစ်ဒီခန္ဓာကြီးဒုက္ခသစ္စာကြီးကိုဘယ်နဲ့လဲမလိုခြင်းနဲ့ညာဖြစ်လာတော့မဂ္ဂသစ္စာမဂ္ဂဖြစ်ပါပြီဘယ်နဲ့ငါးပါးကိုပြအခုမလိုခြင်းနဲ့ညာလည်းရောက်ပါဖြစ်ပါပြီတဲ့အခါကျတော့ဒကာဓမ္မတို့မလိုခြင်းတော့မလိုခြင်းတဲ့ဥစ္စာကြီးဒကာဓမ္မတို့ပျောက်ပါတယ်ဒီကဒုက္ခသစ္စာတွေဘာဖြစ်လဲ။အော်ဒုက္ခသစ္စာပြောက်။ဒါဖြင့်ဒီညာဒီဒုက္ခသစ္စာမြင်လားဒုက္ခပြောက်တာမြင်လား။ဟာဒုက္ခတသံတရားလုံးမပြောက်တဲ့ဒုက္ခ။ဒီဘဝအစုတွေတော့ဒုက္ခနဲ့နေတယ်ဘယ်လိုနေတော့။ကြားတဲ့နဲ့ကြားတဲ့ဘာနဲ့နေနေ။ဒီလိုမှကျွတ်တော့ဒုက္ခနဲ့အိုးစားမကွဲဘူး။ယခုဒီရားရဲ့မလို့ရင်တော့ဒုက္ခတွေဘာဖြစ်သွားလဲ။ဒုက္ခတွေပြောက်ဒုက္ခတွေပြောက်ပြီးဒီကလာမဲ့တိဟူသောတရားတွေကဝင်နေရောက်မဲ့နဲ့နေတယ်ဒုက္ခပြောက်ပြီးဒီကလာအဲမဲ့ရောက်လာတယ်ဆိုတာမသေးကြဘူးဒုက္ခပြောက်ပြီးမဲ့ရောက်လာမဲ့ရောက်လာပြီးမဲ့လဲချုပ်ပြီးဒီကဟိုလာပြန်လားဟိုလာတော့လေခဏကနေပါမဲ့တွေ့တယ်ခဏကဒုက္ခတွေပြောက်တဲ့နေရာမဲ့တွေ့တယ်ဒုက္ခပြောက်တဲ့နေရာနေပါဟုတ်လားခဏငါပြောက်သွားတာကမညာယခုရှုနေတာကဖူးညာသဘောကျဒီနောက်တကဖူးနေဥပဒိကံဆိုပြက်သွားပြန်တယ်တကသိရနောက်လာပြန်ပြီဒီညာပဲစိတ်ရှင်မပြောက်ကျွတ်တော့မသေးသေးဒါပြတ်ပါမလားမပြတ်တော့ပြည့်စုံကဏ္ဍညာနဲ့ကြည့်လိုက်ပြန်ဆင်ញင်ကြည့်လိုက်ကံတော့ရှိပါမှာမရှိဘူးဒုက္ခတွေပြောက်ဒုက္ခပြောက်ကြပါခေါ်ကြမအဲဒုက္ခပြောက်ကြမြင်နာမညာဖူးညာပြည့်စုံကဏ္ဍညာဒီဉာဏ်ရပြီဆိုတော့ရာကျွေနေရကြပြီနေရကြပြီ
ပဲ။ဘယ်လိုနေရာကြပါလိမ့်မလဲဆိုတော့ဒုက္ခတွေပြပြီးနိဗ္ဗာန်မြင်ရတော့ဘူး။ဒုက္ခရုပ်တဲ့နိဗ္ဗာန်မြင်ရဘူးလား။မြင်ရပါဘူး။ဒုက္ခကမြင်ရတဲ့အခါကျတော့မာတဲ့။ဩတို့ဆရာဘုန်းကြီးဟောတဲ့တန်မြာဟောတော့မူတဲ့တိုင်းသစ္စာတရားနာပြီးသစ္စာကြည့်လိုက်တာနဲ့ပဲကိစ္စပြီးတာ။သစ္စာတရားနာပြီးတာ။သစ္စာကြည့်လိုက်တာနဲ့ဗုဒ္ဓဃာရမတွေဒီသောတာပန်တည်သွားနောက်တစ်ခါဒီတိုင်းပြန်ကြည့်ရင်သက္ကရာယံတည်ဘူးနောက်တစ်ခါဒီတိုင်းသစ္စာတရားတွေကြည့်ပြီးသစ္စာတရားတွေနှောင်းသွင်းလိုက်ပြန်နောက်တစ်ခါပြန်ကြည့်လိုက်ပြန်ရင်ရမ်းတာဖြစ်တော့မလွယ်လားတော့ပြန်လည်းကားကြည့်ကျွေးဟောင်းနေပဲနေဒီဘုရားမိုက်ထားတဲ့ကျွေးသစ်တွေဒါဖြင့်ကျုပ်တို့ဒီယနေ့ဟောတဲ့တရားမှာဒကာရမတို့ဘာမှခင်ဗျားတို့အသက်ရွယ်ကြီးလာတော့မိုက်တက်ကရှည်ခဲ့တယ်။လင်မာသက်ကတုံးနေတယ်မတွေ့နဲ့။ဒါသာလို့သဘောကျမိုက်တက်ကရှည်ခဲ့သူမှလင်မာသက်ကတုံးနေတယ်လို့မတွေ့ပါနဲ့။အသက်ကြီးမှဒီလိုတွေ့နေတဲ့ငယ်တုန်းကအာရိယလွန်ကုန်ပြီလို့ဒီလိုပုဂ္ဂိုလ်ဆက်မလာခြင်းနဲ့ဒုက္ခသစ္စာပြရားချပြီးဒုက္ခသစ္စာကိုနှုံးသွင်းလိုက်ဒီတိုင်းဒုက္ခသစ္စာမြင်အောင်တွေးဒုက္ခသစ္စာကိုမောင်းအောင်ကြည့်ဒုက္ခသစ္စာဒီမလို့ရင်းနဲ့ညာပေါ်စေတာကိုကြည့်လိုက်လို့ရှိရင်ကျွေးအောင်ကြည့်တခါသက်ပါတော့ကျွေးစုပြတ်တယ်ဆိုတာဘုရားဟောတော်မူပါတဲ့ဥက္ကလံအကုက္ကလံသာဟံခင်ဗျားတို့ကုသိုလ်တွေဘုံဘောဝတ်ဝတ်တောင်းတာလုပ်တဲ့ကုသိုလ်တွေလည်းကျိုးမပြီးတော့အကုသိုလ်ကဲသွားမှလေရောအယုံလို့တော့ဘူးဆိုတော့ကြောင်ကျွေးတဲ့ဘယ်နဲ့နေကြတည်တယ်ဆိုတာတော့ကြဒါဖြင့်ဒီနေ့တရားမှာအဂိဝိသမဆက်နိုင်ပေမဲ့လေဒကာဓမ္မတို့ကိုယ်ကိစ္စကိုပြီးတယ်ကိုယ်တန်တဲ့ကိုယ်ကိစ္စတွေဒါနဲ့ဖတ်ပါရှင်းမလားဒါဖြင့်ဒီကုန်းချုပ်တော့မှာဒကာဓမ္မတို့ခင်ဗျားတို့သစ္စာတရားကိုနိုင်ရင်နေရာကြကိုယ်တိုင်းနှလုံးသားလို့တွေ့ရင်နေရာကြပြီအဲ့ဒါကြီးကျွေးအောင်ပြည့်ရေးကျွေးတဲ့ပြတ်တဲ့နေပဲတန်တဲ့ကပုဂ္ဂိုလ်စားအကုန်ကတ်တဲ့နေပဲရင်းနေပြလားဒကာကျွန်းနေရာကြခိုင်းရင်လေဒီရင်တော်ကြပါ